သင်လဲထူထောင်ရေးကောင်စီ RCSS ကပြည်ထောင်စုအတွင်းရှိတိုင်းရင်းသားလက်နက်ကန်အဖွဲ့အစည်းတွေနဲ့တွဲဆုံဆွေးနွေးလိုတယ်လို့ကြေညာချက်ထုတ်ပြန်လိုက်ပါတယ် RCSS ကဘာကြောင့်ဒီလိုထုတ်ပြန်လိုက်တာလဲဘာတွေလှုပ်ဆောင်နေပြီလဲဆိုတာနဲ့ပတ်သက်ပြီးဇော်ဝေကတင်ဆက်ပေးထားပါတယ်ရှမ်းပြည်ပြည်နယ်ထူထောင်ရေးကောင်စီ RCSS ပြောရေးဆိုခွင့်ရှိသူဒုတိယဗိုလ်မှူးကြီး OK ကတိုင်းသားလက်နက်ကန်တော်လှန်ရေးအဖွဲ့အစည်းတွေနဲ့တွဲဆုံဆွေးနွေးလိုတဲ့ရည်ရွယ်ချက်တွေနဲ့ပတ်သက်လို့အခုလိုပြောပါတယ်။နံပါတ်၁ကတော့ရှမ်းပြည်နယ်ထဲမှာရှိတဲ့နေတဲ့ပြည်နယ်အလုံးကိုယုံကြည်မှုပြန်ပြီးဆောက်နိုင်အောင်တိုင်းသားအလုံးလက်နက်ကန်အဖွဲ့အစည်းအလုံးယုံကြည်မှုတွေပြီးဆောက်ကြရအောင်ဆိုတဲ့ရည်ရွယ်ချက်နဲ့ပြီးတော့ဒီပြည်နယ်တဲ့ပြည်နယ်ကြီးကိစ္စအလုံးကိုဘီလိုလိုတို့ကဆင်းရဲဒုက္ခရောက်နေတဲ့ကိစ္စကိုရှုတ်ချနိုင်အောင်ဆိုတဲ့တဘောမျိုးနဲ့ရွေးရတာပါနော်။နံပါတ်၄ကျတော့ပြည်တော်စုတဝန်းလုံးဟောပေါ့။ဆက်ရပြည်တော်စုဒီ6နိုင်အောင်ဆိုတဲ့ရွေးချက်နဲ့အင်ဒီထုတ်ပြန်တာဖြစ်တယ်ပါတယ်နော်။ RCSS ရဲ့ထုတ်ပြန်ချက်ထဲမှာ2022ခုနှစ်အောက်တိုဘာလ10ရက်နေ့ကနေ2023ခုနှစ်ဖေဖော်ဝါရီလ10ရက်နေ့အထိရှမ်းပြည်နယ်ပြည်ထောင်စုအတွင်းမှာရှိတဲ့အတိုင်းသားလက်နက်ကင်တော်လှန်ရေးအဖွဲ့အစည်းတွေနဲ့တွေ့ဆုံဆွေးနွေးနိုင်ရေး RCSS ကကံလန်းပါတယ်လို့ဖော်ပြထားပါတယ်။ပထမဆုံးတော့ရှမ်းပြည်နယ်ထဲမှာရှိတဲ့လက်နက်ကန်ဖွဲ့ကြီးအားလုံးကိုစပြီးတော့ဆွေးနွေးချင်တော့ကြားတယ်တခြားနောက်ပြီးတော့နောက်ထပ်တခြားဘယ်အဖွဲ့မျိုးဆွေးနွေးဖို့တော့အရေးကြီးပါတယ်မှာအခုလိုကင်းလန်းလိုက်တာဟာစစ်ကောင်စီရဲ့ပြောဆိုမှုကြောင့်ဂျာနီအဖွဲ့အစည်းအနေနဲ့လှုပ်ဆောင်တာမျိုးမဟုတ်ပဲလက်ရှိပဏိပခတွေကိုဖြည့်ရှင်းမှုရည်ရွယ်ချက်နဲ့သာလှုပ်ဆောင်တာဖြစ်တယ်လို့လည်းထူထပ်ဗိုလ်မှူးကြီး OK ကပြောပါတယ် RCSS ရဲ့ကင်းလန်းချက်ဟာအပြည့်ရဲ့အဖွဲ့တွေရဲ့နိုင်ငံရေးဥဆောင်ဘွဲ PPST ကမကြာမီခေါ်ယူကျင်းပမဲ့တိုင်းသားလက်နက်ကင်အဖွဲ့အစည်းတွေအားလုံးပါဝင်တဲ့ဆွေးနွေးပွဲနဲ့ပုံစံတူတဲ့အတွက်ကြိုဆိုတယ်လို့ပို့ကောင်းဆောင်ဗိုလ်မှူးကြီးခွန်ဥက္ကာကပြောပါတယ်။ကောင်းတဲ့လက္ခဏာပါ။ကျွန်တော်တို့ဒေပခဖန်တီးမယ်နော်။ကျွန်တော်တို့စစ်ပွဲတွေဖန်တီးမယ်တိုက်မယ်ခိုက်မယ်ပြောတာတဲ့စာရင်ဆွေးနွေးမယ်ပြောတာပို့ကောင်းပါလားလက်တွေ့မှာနော်ဆွေးနွေးမယ်ပြောပြီးတော့ဒီဆွေးနွေးတဲ့ဟာကိုအမြတ်မထုတ်ဘူးလဲလို့တာပါ။အဲ့ဒါဆိုမှတခြားရှမ်းပြည်ထဲမှာရှိတဲ့အဖွဲ့အစည်းချင်းချင်းလည်းညီညွတ်နိုင်မယ်ထို့တူပဲနော်တခြားပြည်ထောင်စုထဲမှာရှိတဲ့အဖွဲ့အစည်းချင်းချင်းလည်းညီညွတ်နိုင်မယ်ရှမ်းပြည်ပြည်နယ်ထူထောင်ရေးကောင်စီ RCSS က2015ခုနှစ်မှာတနင်္ဂနွေလုံးပြစ်ခတ်တိုက်ခိုက်မှုရစေသဘောတူစာချုပ် NCA ကိုလက်မှတ်ရေးထိုးပြီးနောက်မှာရှမ်းပြည်နယ်မြောက်ပိုင်းမှာစစ်ရေးလှုပ်ရှားမှုတွေတိုးမြင့်ခဲ့ပါတယ်အဲ့ဒီအချိန်ကစလို့ရှမ်းပြည်နယ်မြောက်ပိုင်းအခြေဆိုင်တရားမျိုးသားလူမျိုးရေးတက်မတော် TNLAရှမ်းပြည်ဒုတိယပါတီ SSPP SSA တို့နဲ့စစ်အပဏိပခတွေဖြစ်ပွားလာခဲ့ပါတယ်စစ်တပ်ကအာဏာသိမ်းပြီးနောက်ရှမ်းပြည်နယ်မြောက်ပိုင်းမှာ RCSS တပ်တွေအင်အားလျှော့ချသွားခဲ့ပြီးရှမ်းပြည်နယ်တောင်ပိုင်းကိုစုခွာခဲ့ရပါတယ်စစ်ကောင်စီခေါင်းဆောင်ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်ကတိုင်းသာလက်နက်ကင်တပ်ဖွဲ့တွေကိုဖိတ်ခေါ်ရမှာ RCSS ကလည်းတွားရောက်တွစ်ဆုံခဲ့တဲ့အဖွဲ့ထဲမှပါဝင်ပါတယ်စစ်ကောင်စီနဲ့ဒုတိယကြိမ်တွစ်ဆုံပြီးနောက်ပိုင်း RCSS ကအခုလိုကြေညာချက်ထွက်ပေါ်လာတာလည်းဖြစ်ပါတယ်